သူပြထုတ်မယ်ဆိုတဲ့စမ်းချက်ညီမရှိကိုအာယုံပြည့်နေမှာပေါ်လာတယ်ပေါ့နော်ပေါ်လာပြီးတော့မှညီမစိတ်ထဲကနေအောက်ကနေညီမသူ့ကိုကြည့်လိုက်တာအပေါ်ကြည့်တဲ့အချိန်မှာခြေထောက်ကြီးကဟိုမကြီးပင်အရွယ်စားလို့ရှိတယ်ရှင်ဟိုခြေထောက်ကြီးကလူလူခန္ဓာကိုယ်ကြီးပဲသွေးလိုမျိုးနေရဲနေတယ်အဲပြီးလို့ရှိရင်မျက်နာကကြတော့မြင်းမျက်နာကြီးဖြစ်နေဟာညီမဘုရားသာရှိခိုးနေသူ့ကိုတဝင်းကြည့်တာပေါ့နော်ညီမတမထားနေဟာကြည့်ပြီးတော့မှဟာလို့မျက်နှာမှာအမွေးတွေနဲ့အဲ့နဲ့ညီမကသူ့ကိုမေးတယ်စိတ်ထဲကနေဟိုဟိုဟာပေါ့နော်ဟိုမင်းကဘယ်သူလဲပေါ့ညီမမေးတဲ့အချိန်မှာ तू ကအတူရကဲတဲ့ तू အတူရကဲဘုံပေါ့နော်ဒီအပင်ကြီးမှာ तू စောက်တယ်ညီမရှီကမေတ္တာလိုချင်တယ်ညီမရှီကအမျှတန်းလိုချင်တယ်ပြောလို့ညီမအဲ့ညမှာပဲသူ့ကိုအမျှတန်းနေပေးမေတ္တာတွေပေးညီမလုတ်ခဲဖြစ်တယ်ပေါ့နော်ဒါဒီ2020ဝါတွင်ပေါ့နော်မဟာစီရိတ်တာတဝဲမှာဖြစ်ပါတယ်ရှင့်အော်ကိုနက်ကတော်လားပေါ့အဲ့လိုမျိုးတော့တွေးမိတယ်ဂျားခန်နေဖြစ်နေတာကိုပစ္စုပန်ကလည်းကျွန်မပစ္စုပန်မှာဖြစ်တဲ့ပစ္စုပန်နဲ့လည်းဆက်သွယ်ရတယ်သူတို့ရဲ့သားရင်ကျွန်မကဆက်သွယ်ရတော့ဂျားခန်နေဖြစ်နေအဲ့လိုဆိုတော့လည်းသူများအမြင်လာတော့မဆန်းပါဘူးဒါပေမဲ့မင်းကနက်ကတော်တော့မလုပ်ပါဘူးလို့ဆိုတော့ပဲလုပ်မှာပါနော်တာယာရင်နက်ခင်းနေမှာနုထလာတာနဲ့အရင်ဆုံးကိုကိုဟာနိုင်စီရင်လေးကိုဖိုက်ချုံမပြတ်ရအောင်လင်းဖြစ်ပြီးပေါ်ပါတော့လက်တဲ့ကိုဝင်ဆောင်နေရတီတွေ့ရဲ့အမွှာလေးတွေကိုဝင်ဆိုတော့ကလေးမွေပြီးလဲနုထွက်ကောင်းပြီးကျမအောင်အော်ဂနစ်ထုတ်ကုန်ဖြစ်တဲ့ကိုကိုဟတ်စေုံစီတောက်ဖြစ်တယ်လေကိုဝင်ဆောင်နဲ့နုတိုက်မိခင်များအတွက်အကောင်းဆုံးဖြစ်ဆွတ်အာဟာရကိုကိုဟတ်ပြောချင်တာပေါ့နော်ညီမဒီအခုပြီးခဲ့တဲ့2020ပေါ့2020ဝါတွင်းမှာညီမဒီမဟာစီရိတ်တာမှာတရားစခန်းလေးဝင်ဖြစ်တယ်ရှင့်ကမ္မထမ်းပေါ့နော်အာထုတ်ဖြစ်တယ်ဒါပေမဲ့ဝိပဿနာစစ်စစ်ကြီးကိုအရင်အာမထုတ်ဟိုဘယ်လိုပြောမလဲအာထုတ်လိုက်တယ်အခြေကိုအရင်မပေးခဲ့ရဘူးပေါ့နော်တမထအာပူများတယ်ပေါ့ညီမမတမထအာများပြီးတော့မှညီမညဘက်ကြီးတရားထိုင်တဲ့ချိန်ပြီးလို့ရှင်ညီမရွက်ဖက်တဲ့ဆဲလုတ်တယ်အဲ့ဒီချိန်မှာညီမကိုရေချိုးတဲ့ချိန်ပေါ့နော်ဟိုဟိုနန်လောကသားတယောက်ညီမဆက်တွေ့ပါတယ်ဆက်တွေ့ပြီးတော့ဟိုပေါ့နော်ဒီနေ့ပြမယ်တဲ့ရေးသားကြီးမှာညီမကလည်းပြောတယ်ပေါ့ဘယ်လိုပြမှာလဲပေါ့ဟိုအရင်ကြီးတော့မပြနဲ့ဟိုကျမကကြတော့ချွတ်ချွတ်လှလှတွေမျိုးဟိုပထမမတော်တို့ပဲမြင်ဘူးတယ်ပေါ့နော်အရင်ရွတ်ဆိုလို့ရှိရင်ဒီနှလုံးအိမ်ကမခံနိုင်ဘူးကျမအရင်ငယ်သေးတယ်ကျမသိချင်တာသူတို့ကျမတမာတိကိုစမ်းနေပေါ့နော်အဲ့လိုမျိုးတော့ထင်းနေဟိုအဲ့အချိန်မှာကျမတရားထိုင်ဆောင်ကနေ9နာရီတရားဖြုတ်ပြီးဆင်းလာတဲ့အချိန်မှာမကြီးပင်တပင်ရှိတယ်အဲ့ရိတ်သားမှာအဲ့မကြီးပင်ရှိမှာမိုးလည်းမရွာဘူးရှင့်ရေညှိလည်းမရှိဘဲနဲ့ကျမချော်လဲတယ်အချော်လဲတော့အမလေးဘုတ်တော်ပေါ့ကျမတနေတဲ့အတိုင်းအဲ့အချိန်မှာမှကျမတိလိုက်တယ်တခုခုကကျမကိုတတိပေးလိုက်တယ်ဆိုတာကျမတိလိုက်တယ်ကျမဆောင်းကိုရောက်လာတယ်ရောက်လာတဲ့အချိန်မှာဖះရှိခိုးတဲ့အချိန်မှာ तू ပြောထားရလေဒီနေ့ပြမယ်ဆိုတာဒီအပင်ရှိမှာ तू ညီမကိုဆွဲလိုက်တာပေါ့တခုခုဖမ်းဆွဲလိုက်တယ်လို့မျိုးခံစားရတယ်ပေါ့နော်ရောက်တဲ့အချိန်မှာဟုတ်ပြီမေတ္တာကမ္မထံပွားတဲ့အချိန်ပေါ့ကဲဒီအဝင်းမှာရှိတဲ့အပင်ဆောင်းနှတ်တို့ကတော့မေတ္တာကမ္မထံပွားလိုက်တဲ့အချိန်မှာ तू ကသူပြထုတ်မယ်ဆိုတဲ့စမ်းချက်ညီမရှိကိုအာယုံပြည့်နေမှာပေါ်လာတယ်ပေါ့နော်ပေါ်လာပြီးတော့မှညီမစိတ်ထဲကနေအောက်ကနေညီမသူ့ကိုကြည့်လိုက်တာအပေါ်ကြည့်တဲ့အချိန်မှာခြေထောက်ကြီးကဟိုမကြီးပင်အရွယ်စားလို့ရှိတယ်ရှင်ဟိုခြေထောက်ကြီးကလူလူခန္ဓာကိုယ်ကြီးပဲသွေးလိုမျိုးနေရဲနေတယ်အဲပြီးလို့ရှိရင်မျက်နာကကြတော့မြင်းမျက်နာကြီးဖြစ်နေဟာညီမဘုရားသာရှိခိုးနေသူ့ကိုတဝင်းကြည့်တာပေါ့နော်ညီမတမထားနေဟာကြည့်ပြီးတော့မှဟာလို့မျက်နာမှာအမွေးတွေနဲ့အဲ့နဲ့ညီမသူ့ကိုမေးတယ်စိတ်ထဲကနေဟိုဟိုပါပေါ့နော်ဟိုမင်းကဘယ်သူလဲပေါ့ညီမမေးတဲ့အချိန်မှာ तू ကအတူရကဲတဲ့ तू အတူရကဲဘုံပေါ့နော်ဒီအပင်ကြီးမှာ तू စောက်တယ်ညီမရှီကမေတ္တာလိုချင်တယ်ညီမရှီကအမျှတန်းလိုချင်တယ်ပြောလို့ညီမအဲ့ညမှာပဲ तू ကိုအမျှတန်းနေပေးမေတ္တာတွေပေးညီမလုတ်ခဲဖြစ်တယ်ပေါ့နော်ဒါဒီ2020ဝါတွင်းပေါ့နော်မဟာစီရိတ်တာတဝဲမှာဖြစ်ပါတယ်ရှင့်ဟိုပြီးတဲ့အချိန်မှာဒါကတော့ညီမဘုရားမှာအတူရကဲဘုံကိုဟိုဖျားဟောတဲ့တရားတိုင်းပေါ့နော်အပယ်လေးပုံမှာငရဲတလိ္ဆန်ပိတ်တာအတူရကဲရဲ့ရုပ်တည်ဒီလိုရှိပါလားဆိုတာတော့ညီမကိုတွေ့ကြုံရတဲ့အတွက်ဒီလိုပြောပြခြင်းဖြစ်ပါတယ်ဟုတ်အဓိကကတော့ညီမကလူဘုံလေလူဘုံဆိုတော့အပယ်လေးပုံမှာငရဲတလိ္ဆန်ပိတ်တာအတူရကဲအပေါ်ကလူဘုံလူဘုံရဲ့အပေါ်ကနှက်ပြီ6ထပ်နှက်ပြီ6ထပ်ရဲ့အပေါ်ကဗမာဘုံ20အကုန်လုံးပေါင်းလိုက်တော့32ဘုံသားပေါ့နော်ကျမတို့တန်တရားကြီးလဲနေတဲ့တောက်ဆောက်32ဘုံသားကြီးလေဟိုတိလိုက်တဲ့ချိန်ကဟုတ်ပြီကျမဒီအရင်တည်းကလည်းကျမမကောင်းတောင်ရှောင်ပါတယ်မကောင်းတာဆိုတော့အကုသိုလ်ရှောင်လိုက်တဲ့စိတ်တစ်ခုကကုသိုလ်အလိုလိုဖြစ်နေပါတယ်ရှင်ဒါလေးကတော့ပြောချင်ပါတယ်ကျမတို့ကုသိုလ်မလုပ်နိုင်ရင်အကုသိုလ်ပဲရှောင်ပါ
အခုတို့တဖြည်းဖြည်းရှောင်ရင်းရှောင်ရင်းရှောင်ရင်းနဲ့ပထမဆက်ရုပ်တွေကြည်လာမယ်ဟိုကိုပြောတဲ့နှုတ်ထွက်စကားတွေအောင်လာမယ်ဒါလေးတွေကဟိုကိုယ့်ရဲ့ကုသိုလ်အားနဲ့သွားတဲ့နတ်ဒီဝါတွေချစ်တာပေါ့နော်နတ်ချင်းမှလက်ဖြစ်မယ်နတ်မိုးရင်လက်တိုးမယ်ပေါ့နော်အဲ့ဒီစကားလေးလည်းညီမပြောချင်ပါတယ်ဒါကတော့လူပုံမှာလုံနိုင်တဲ့အရာတွေကုသိုလ်အကုသိုလ်ဆိုတာအနှိမ့်ဆုံးစစ်ပဲရှိသေးတယ်လူပုံမှာလုံနိုင်တဲ့အရာကိုတတ်နိုင်တဲ့လောက်လုပ်သွားပါပေါ့အဲဒါလေးကတော့ညီမပြောပြချင်ပါတယ်ဟုတ်အဲ့လိုဆက်ဆက်ပြောနေတာဒီပြားလာတယ်နော်အဲ့လိုချစ်ကြတယ်ပေါ့နော်ကိုယ်ရဲ့လေးပြားကိုချစ်ကြတယ်ဆိုတော့စောင့်ရှောက်ကြတယ်ပေါ့အဲ့လိုလုပ်နေနေတယ်ပေါ့နော်ဘယ်လိုအချိန်လေးတော့ဆိုပို့တယ်ဘယ်လိုလာမျိုးတွေပြန်လာဒီစောင်းတော့ဒါအတူတူပုံစံကိုကျွန်တော်တွေ့ပြီးသားပေါ့နော်ဒါလည်းလည်းအဲ့လိုမျိုးဖြစ်တည်ရမှာဒီလိုမှာပေါ့အဲ့လိုကြုံမှာပုံစံကိုရှိတာချိုးချက်ချာအော်ထူးထူးခြားခြားဆိုတော့ညီမကဟိုအပယ်လေးပုံသားရှိတာတော့သိတယ်တချို့ပင်တွေမှာဆိုရင်အပင်တွေနဲ့ပတ်သူတို့ကအမိုးရှိရင်ရှိကြတယ်သူတို့ကနေကြရတယ်ပေါ့နော်တကယ်ဆိုအရန်ကြောက်ဖို့ကောင်းတယ်ဘာလို့လဲဆိုတော့ကျမတို့သာရုပ်ရောနံရောပိုင်ဆိုင်ခွင့်ရလို့တရားအားထုတ်ရတာတရားအားထုတ်ခွင့်ရကြတာပေါ့နော်သူတို့မှာကြတော့ခါလေကျရင်ဘယ်သူများသူတို့အမြပေးမလဲစောက်ရတယ်ဘယ်သူအလေးပြတဲ့နှလုံးအိတ်တွေကကောင်းလဲသူတို့ပေါ်မေတ္တာထားနိုင်လဲဆိုတော့သူတို့အရန်အကူအညီတောင်းကြတယ်ကျမကဒါလေးတွေကြတတ်နိုင်တယ်လို့ကျမလစ်လီမရှိဘူးရှင်ဟိုလိုပြောမလဲဟိုကိုနှုတ်အားဖြင့်ပြောပေးနိုင်ပြောပေးလိုက်တယ်ကဲဘယ်နေရာမှာခါလေကျတချို့ဆိုရင်သူတို့နေရာလိုချင်တယ်ညီမတို့နေရာချခိုင်းတယ်ဆိုတော့အွယ်နဲ့မလိုက်အောင်လုပ်ပေးရတာပေါ့တကယ်ဆိုခလေးပဲရှိသေးတယ်ညီမဟိုလူငယ်တဘာဝပျော်လို့ရသေးတယ်ပေါ့နော်သူတို့အကူလာပြီးဟိုအဖြစ်လာသူတို့နေရာချပေးပါသူတို့နေရာမရှိလို့အဲအဲ့လိုမျိုးလေးတွေကဆာညီမလုပ်ပေးလာရတယ်ပေါ့နော်အဲ့ဒါခါလေကျလို့ရှင်အော်ကိုကိုနက်ကတော်လာပေါ့အဲ့လိုမျိုးတော့တွေးမိတယ်ဂျားခန်နေဖြစ်နေတာကိုပစ္စုပန်ကလည်းကျွန်မပစ္စုပန်မှာဖြစ်တဲ့ပစ္စုပန်နဲ့လည်းဆက်သွယ်ရတယ်သူတို့ရဲ့သားရင်ကျွန်မကဆက်သွယ်ရတော့ဂျားခန်နေဖြစ်နေအဲ့လိုအဲ့လိုဆိုတော့လည်းသူများအမြင်လာတော့မဆန်းပါဘူးဒါပေမဲ့မင်းကနက်ကတော်တော့မလုပ်ပါဘူးလို့အဲ့လိုဆိုတော့ပဲလုပ်မှာပါတော့အဲဘယ်လိုလဲဆိုတော့အခုဆရာလေးဝတ်ပြီးကြရရဆိုအချိန်ကျတယ်လို့ပြောရမှာပေါ့နော်ကျမရှမ်းပြည်ကိုကျမတို့ရဲ့အဆက်တွေနဲ့ကျမစုံတယ်ပေါ့အင်းလေးဖောင်တော်ဦးတွေတွားတယ်မင်းတရကူတွေတွားတယ်ပြီးလို့ရှိရင်ကျမရှမ်းဆက်ဆိုတော့အဒီဘွားတွေကသူတို့လိုက်တဲ့ဟာတွေကလည်းရှမ်းငကားဆက်တွေလေအဲ့လိုမျိုးဆိုတော့သူတို့တွေကသူတို့ကဘဝတစ်ခုမှာကျမတို့ကတိကဝတ်ပြုတ်ခဲ့တယ်အဲဘယ်ချိန်မှာဘာလို့ပေးမယ်လို့ပြုတ်ခဲ့လို့မွေးတဲ့ရနေသူတို့ကလိုက်ဆော့ရှော့နေရတဲ့အကတိကိုသူတို့တီးဖို့ပေါ့နော်အဲ့လိုမျိုးဆိုတော့အခုချိန်မှာသူတို့နဲ့ကျမနဲ့ဂျာကတိလေးတွေကျမတီလာတာနဲ့မျှဟိုထူချားတာလေးတရက်တရက်ဖြစ်လာတယ်ပေါ့ကျမဆိုအရင်ထူဆန်းတာအရင်တော့ကဟိုမီးပုံပေါ့နော်ဒီဟိုမှာကြည့်လို့ရတယ်အသားဆိုညို့တယ်ပေါ့နော်ပြီးလို့ရှိရင်ဟိုအလှတွေကတိမ်မပြည့်စုံဘူးပေါ့နော်ဟုတ်ပြီဒီလိုမျိုးလှုပ်လာဘာသာရေးလှုပ်လာတယ်မြန်မာကြီးကြည်တောက်လာတယ်တချို့ဆိုမျက်နှာခွဲစိတ်လာတော့မေးထားတယ်ပေါ့နော်ဘာမှမလှုပ်ထားပါဘူးရှင်ဒီတိုင်းပဲဘာမှလည်းမပြင်ထားဘူးပြောချင်တာကဒါတွေကဟိုသူတို့ကိုလည်းအမြတမ်းနေပေးဝေလာတယ်ကိုယ့်ရဲ့ဆရဏအားလည်းတက်လာတာနဲ့မြလူတယောက်ရဲ့ရုပ်ပိုင်းဆိုင်ရာတွေအကုန်လုံး changes ဖြစ်တယ်ပေါ့နော်ဒီကတော့တမာတိပေါ့တမာတိကလည်းဆက်ဆံမှုတွေအားကောင်းလာတယ်လူတွေအရင်ထဲမှာနေရာလေးယူလာတယ်ပေါ့နော်အဲဒါလေးတော့ဟိုမင်းအနေနဲ့ကိုယ်ထိပ်ပေါ့နော်ဟိုပြလို့ရှိရင်ရှောင်လွှဲလို့မရတာတော့ဟုတ်ပါတယ်မွေးတွေကနေမွေးကမွေးတဲ့ကနေမွေးကအရန်တော်ပြီးတော့မှမွေးလာတော့သူတို့ဒီပါလာတာပေါ့ဟိုဆောက်လျှောက်တဲ့အဆောက်ကျက်တွေပေါ့နော်မွေးတဲ့ကနေအဆောက်ပါလာတယ်အဲ့ဒါတော့ထူးဆန်းပါတယ်မွေးတဲ့ချိန်မှာအခုချိန်ထိဟိုဒုက္ခမရောက်ခိုင်းပါဘူးအဲဘယ်လိုပြောမလဲကိုယ်တွေ့ရတဲ့ကြွေးချင်မွေးချင်တဲ့လူတွေဖန်တီးစရာမလိုရှေ့အဲ့ဒါကိုယ်မေတ္တာရှိနေခါလေးချင်လည်းဒေါသဖြစ်ပြီးတော့ပြောလိုက်တာပဲဘာမမုန်းသွားဘူးချစ်နေတာပဲအဲ့လိုမျိုးလေးတွေတော့ဘဝမှာကြုံရတယ်ဆိုတော့သူတို့နဲ့ကတိကဝတ်လေးတွေတရက်တရက်ပြေလာတာနဲ့မြတီလာတာနဲ့မြကျွန်တော်ကောင်းချင်းနေလည်းအများကြီးခံစားရပါတယ်ဟိုအဆောက်ရှောက်ဆိုတာကလည်းကိုယ်တိုင်ကြုံမှကိုယ်တိုင်ခံစားရမှတိပါမယ်မကြုံတဲ့လူမခံစားတဲ့လူအနေနဲ့ဟိုအမီမိတော့ပြောနေရင်လည်းပဲသူတို့သိချင်မှတိပါလိမ့်နော်ဘယ်မယူပါဘူးဘယ်လိုပြောမလဲကိုယ်တိုင်ကြုံလို့ပဲပြောပြလို့ရတာလေအဲ့လိုမျိုးပါဟုတ်အမှန်တော့ဘာမှမခံစားရပါဘူးရှင့်ဘာလို့လဲဆိုတော့ဒီအနုပညာအလုပ်ကိုစပြီးရွေးတဲ့ဟာဝေဖန်မှာပဲဘာလို့လဲဆိုတော့ဝေဖန်မှလည်းဝေဖန်နေတာပဲဖြစ်ဖြစ်ချစ်နေတာပဲဖြစ်ဖြစ်အဲ့ဒါဘာဖြစ်ဖြစ်တခြားလူရဲ့ရင်ထဲကိုရောက်နေတာလေ
တည်ရမလားဒါလည်းကိုယ့်တက်ကောင်းဖို့ဖြစ်လာတာပဲတစ်ဖက်ကပြန်တွေးမယ်ဆိုအဲ့ဒါကြောင့်ဟိုချစ်တည်ဖြစ်စေမုန်းတည်ဖြစ်စေပေါ့နော်ဟိုအမိစိတ်ထဲမှာတော့မေတ္တာပဲပေးတယ်ဘလို့ဖြစ်ဖြစ်ဟိုချစ်ပြီးသားလို့မချစ်သေးတဲ့လူတွေအပြစ်မယူပါဘူးအတည့်ရမှာတော့လူတယောက်ရဲ့သူဘာလို့လှုပ်ခဲ့နိုင်လဲဆိုတော့ဟာလေးကတော့ကြံခဲ့မှာပဲပေါ့နော်အတိကတော့လက်ပြလုံဖို့ပဲဟိုသူတို့ဒီလိုဝေဖန်လို့လည်းစိတ်ထဲဘာမှမခံစားရအောင်တကယ်ဘာဆိုဘာမှမခံစားရတာအဲ့ဒါကြီးကကြတော့အရှင်ရင်ဆိုတဲ့သီခံတရားကြီးဟိုခန္တီပေါ့နော်အဲ့ဒါကြီးပါလာတယ်ရှင်တချို့ဆိုအရန်ကိုခါခါတီးတီးပေါ့နော်ဟိုဘယ်လိုပြောမလဲသူတို့အမြင်တွေနဲ့အရန်တိုက်ခိုက်တာပေါ့ပြောရမယ်ဆိုစကလုံးကတိုက်ခိုက်တယ်လို့သုံးရမှာပေါ့နော်သူတို့ကဒါကြီးမဟုတ်ဒါကြီးမကြိုက်ဘူးဆိုရင်လူတယောက်ရစရာမရှိရေးတဲ့လူတွေရှိတယ်ပေါ့နော်ဘယ်လိုပြောမလဲဒါတီအာကံကံရဲ့ကြိုးပဲဘာလို့ဆိုတော့သူတို့ဒီလိုမျိုးမကောင်းကံကိုထူထောင်လိုက်ခြင်းအဖြစ်သူတို့ရှိပဲပါသွားမှာလေဟိုအမေကကြတော့ဟိုရတယ်ဒါလည်းကို့အတွက်ကို့ဘွားတခုမှမပြောခဲ့ဘူးလို့ပြောနိုင်မလားအဲဟုတ်ပြီတဖြည်းဖြည်းနဲ့အရန်ကမှဒီလိုတိုက်ခိုက်ပြောနေတဲ့ဟာတွေဆိုလည်းစိတ်တရားနေဟိုအရန်ကနေတက်လာတယ်အရန်ကမှမေတ္တာပို့ချိုလာတယ်ပို့ပြီးစစ်ဖြစ်လာတယ်နေလို့ထိုင်လို့ပို့ကောင်းလာတယ်အဲ့ဒါတော့အရန်ကပါရမီဖြစ်ပဲပေါ့နော်အဲဖရားဟိုတော့မှလေးပင်ချိန်နဲ့ကဘာတသိန်းဒေဝရတ်ကြီးကဖြစ်ရသေးတာ ው ဒီမကောင်းတဲ့ကောင်းတဲ့လူရှိတယ်မကောင်းတဲ့လူကရှိမှာပဲအဲ့လိုမျိုးဆိုတော့နားလည်ပါတယ်အမှန်တော့ညီမရဲ့ဒီလိုမျိုးပုတ်ကိုအဆောက်တွေနဲ့ခွာလိုက်တဲ့ချိန်စညီမအရန်နူးညံ့တိမ်မွေးတဲ့မိကလေးတယောက်ပါဘာလို့လဲဆိုတော့ဆရာလေးဖြစ်တဲ့ချိန်မှာဒီလိုပဲလူနှစ်ယောက်လောက်ညီမကိုဒုက္ခပေးတယ်ပေါ့နော်ဘာလို့လဲဆိုတော့တိုက်ဆက်မှသမျှအယောင်ဝါရှိတယ်ရှင်ဟိုဒီသူတစ်ဖြစ်အဲ့လိုပုတ်ကိုဆောက်ရှောက်ခံရတဲ့ပုတ်ကိုကជីလိုက်တာနဲ့ကိုသူကအယောင်ဝါရှိတယ်ပေါ့နော်အဲ့ဒါမနာလိုတာမနာလိုတော့ဘက်ပေါင်းမျိုးစုကတိုက်ခိုက်တာပေါ့နော်တိုက်ခိုက်တဲ့ဟာညီမလည်းကြုံခဲ့တယ်ဒါမှမဟုတ်ညီမကခွတ်လော့ပေးမယ်သူတို့ကခွတ်မလော့တာသူတို့ကဟိုနဂါးဆိုတဲ့ကဟိုတိတဲ့အတိုင်းပဲပေါ့နော်သူတို့ရဲ့စိတ်တွေကဟိုနဂါးဆိုတာမွေပဲမွေဒီနဂါးပဲမွေကြီးရဲ့နဂါးဖြစ်တယ်အຫນွယ်ကတူတူပဲပေါ့နော်အဲသူတို့ရဲ့ဆောက်ရှောက်တွေကအဲ့လိုစိတ်ရှိတယ်ဆိုတော့ညီမကတခါလေကြားလို့ရှိရင်ဖြောင်းပြတယ်ဖျားရှိခိုးရင်းနဲ့ဩဒီမှာလူပွားရောက်နေပြီအချစ်တယ်ဆိုတာဟုတ်တယ်ဟိုခါလေကြတချို့ဆိုခွတ်လော့ပေးလိုက်နားလဲပေးလိုက်ညီမအများကြီးဖျားရှိခိုးတဲ့ချေဆိုသူတို့နဲ့ဖြည်ဖြန်ရတယ်အဲ့ဒီမှာညီမကသူတို့နဲ့အတူတူသာသနာပြုတဲ့ချိန်မှာညီမရဲ့ခီးလန်းချောင်းရောသူတို့လုံချင်တဲ့ဘုံဘဝလေးမြင့်လာမှာပေါ့ဒီလိုမျိုးသွားရတယ်ဆိုတော့ခါလေကြလည်းအမျိုးအဓိကတော့ခုကအရင်တော့ကကြတော့ဒါဖြစ်နေပေမဲ့လူတိုင်းမသိဘူးအခုကျတော့လူရှိတ်ထွက်လာတယ်ဆိုတော့တော်တော်များများသိရတာပေါ့နော်ဟိုဘယ်လိုပြောမလဲလူတွေကကြတော့ဒီလိုပါပဲဒါတဘာဝပေါ့လေပေါ့ဒါပေမဲ့ညီမပြောချင်တာဟိုတချို့ပုံသားတွေကကြတော့တန်တရာလဲနေတုံးလေသူတို့ကကြတော့ခွလော့တက်တဲ့သီးခံတတ်တဲ့စိတ်မပါဘူးရှင်သီးခံတတ်တဲ့စိတ်ပါလို့ရှိရင်သူတို့ဒီပုံမရှိဘူးလေအဲအဲ့လိုမျိုးဆိုတော့ဟိုခါလေးကျရင်ပြောလိုက်တာပဲလူတွေကအဲအဲ့လိုမျိုးလေးတော့ရှိတာပေါ့နော်ဒါပေမဲ့ဟိုအများကြီးတော့အကြောင်းတွေတော့ကြားထဲမှာတော့ဟိုကိုလည်းဖြစ်ပြန်ထားလေတော့အများကြီးရှိပါတယ်ဟုတ်အဲရှိလားဆိုရှိပါတယ်ခါလေးကျရင်တို့ကအစရာတော့ထူးထူးခြားခြားဖုံးဖုံးနေတို့ကဟိုမိရဲ့ခန္ဓာကိုငှားပြီးတော့တို့ဖူးချင်တာပေါ့နော်ဖူးချင်တဲ့ခြေဆိုရင်ညီမကတို့ရောက်နေပြီဆိုဒီနန်းတည်တယ်အာဒီလိုမျိုးအာယုံရတဲ့လူတွေကအမြင်အာယုံတွေမဟုတ်ဘူးရှင်နန်းကမှအမှန်မနှောရရပြီးတော့မနှောချင်းဆက်သွယ်မှာအမှန်အဲ့ဒါဒီအမှန်ပဲလောကီပညာနဲ့ပတ်သက်တဲ့ဆရာတော်တွေရောဆရာသမားတွေရောသိတယ်ပေါ့နော်မနှောကအမှန်ဆုံးပဲဒီမနှောကအမှန်ဆိုးဆိုဟုတ်ပြီခါလေးကြလို့ရှိရင်ဘုံဘဝတွေအမတူလူတိုင်းကတော့အစောရှောက်ရှိတယ်မသိလို့ဟိုဘယ်လိုပြောမလဲအရိယာနဲ့ပဲတဲ့မရောက်သေးရဒီပုဂ္ဂိုလ်ကြီးပဲတန်တရာလဲနေတာလေအခုကြည့်တဲ့တယောက်ချင်းစီတိုင်းမှာလည်းသူနဲ့ဆိုင်ရာဆိုင်ရာဆောက်ရှောက်နေပြီရှိတယ်လူတွေကမသိဘူးငါလူဘွားငါပဲရှိတယ်ထင်နေတာအဲ့လိုမျိုးမဟုတ်ဘူးရှင်ဆိုင်ရာဆိုင်ရာလေးတွေရှိတယ်အဲပြီးလို့ရှင်ညီမပြောချင်တာပေါ့နော်ဟိုကိုကြုံမကိုယုံမယ်ဆိုတဲ့စကားကလည်းအမှန်ပဲညီမဆိုအရင်ခင်မိတာစပင်ဆိုအမြဲတမ်းမလေးရောင်တွေနဲ့ဟို Facebook လည်းကြည့်လို့ရတယ် page လည်းကြည့်လို့ရတယ်အရင်ခင်မိတာဒီစပင်ဆန်ချပြီးတဲ့နေ့ကလေးကလည်းညီမဘွားမှာထူးခြားတာတွေတောက်လျှောက်တောက်လျှောက်ဟာတကယ်ဖြစ်လာတယ်သူတို့လာပြောတယ်အမနဲ့ပြန်ဒါဖြစ်မယ်ဆိုဖြစ်လာတယ်အဲ့တော့ဖားကတ်မှာတောင်ပြိုတဲ့ချိန်တော့အိမ်မက်မက်တယ်တလားလောက်လို့ရဲ့တောင်ပြိုတော့မယ်လူတွေရေထဲမှာဟိုဟွာပေါ့နော်နှစ်တေကုန်တော့မယ်ဆိုတော့အိမ်မှာပြောတယ်အမကပြောတယ်မာဒီလိုအိမ်မက်မက်တယ်လူတွေကနည်းနည်းလေးပဲကြံမှာတုတ်တင်တော့မှာအိမ်မက်မက်တယ်ပြောတယ်ပြောမှမိဘကျတော့လည်းဟိုဘယ်လိုပြောမလဲကျွန်တော်ဒီမသိဘူးပေါ့နော်သူတို့အလုံးနဲ့သူတို့ဆိုတော့အဲ့နောက်ကမှတကယ်ဖြစ်လာတော့တိတ်လားမိပြောတယ်လေဆိုတဲ့ဟာတွေပေါ့နော်အဲ့လိုမျိုးကတော့တက်တဲ့တွေထူထားတဲ့လူတွေအများကြီးရှိပါတယ်ဒါကတော့မပြောပြသေးအခုမှသာရှစ်ထွက်လာတော့ပြောဖြစ်တာပေါ့နော်ဟုတ်
တမထပိုင်းနဲ့ပတ်သက်ပြီးတော့ညီမကဝိပဿနာဆိုတာတရားစခန်းဝင်တဲ့ချိန်ပေါ့တခါတလေကြရင်ဟိုအိမ်မှာအားဆိုရင်အားတဲ့အလဲရောက်တရားထိုင်နေဟိုထိုင်ပြီးလို့ဟိုဒီဝိပဿနာဘဝနာစီဖြန်းတဲ့ဟာကိုကိုယ့်ရဲ့ဘဝဆက်ပဋ္ဌာန်းဆက်တွေကိုညီမမေတ္တာပို့တယ်အမျှဝေတယ်ပေါ့နော်ဒါလေးတွေကတော့လုတ်ဖြစ်တယ်ဒါပေမဲ့ဝိပဿနာကိုအချိန်ပေးပြီးအာမထုတ်နိုင်တဲ့လူကတမထပိုင်းနဲ့ဘာတွေသွားလို့ရလဲဆိုဖရာရဲ့ဗုဒ္ဓအနုတ္တိပေါ့နော်အရဟံတမပွားတာပဲဖြစ်ဖြစ်ဂုံတော်တစ်ခုကိုကောက်ကောက်မွန်မွန်ပွားတာလေးဖြစ်ဖြစ်ညီမတို့ကလှုပ်လို့ရှိရင်တော့လူ့ဘဝမှာထူးထူးခြားခြားလေးတွေဖြစ်ပါတယ်။သာမန်စိတ်ကမကောင်းတာကြီးတွေးနေတာထက်စားလို့ရှိရင်ဗုဒ္ဓနုတ္တိလေးတလုံးလုံးဖြစ်အရဟံရွတ်လည်းပဲကောင်းနေရပဲ။ဟဲ့လားမကောင်းမှုကိုစိတ်ကွယ်နိုင်တယ်မပြုလို့တော့မြတ်စွာဘုရားကိလေသာကိစ္စတော်မူတော့မြတ်စွာဘုရားအဲဟိုပါပေါ့နော်အဲ့လိုမျိုးပွားနေရင်တော့မှညီမတို့ကအခုတော့စိတ်ကိုမတွေးဖြစ်ဘူးပေါ့နော်။အဲအဲ့လိုမျိုးလေးနဲ့သွားလို့ရတယ်။ညီမကကြတော့အခုနောက်ပိုင်းကအနေ့တိုင်းဆိုရင်တော့ဖရားစီမီကတ်တာတို့ရေအဲ့ဒါတွေမပြောတော့ဘူးရှင်။အဲဒီအပိုင်းထက်ဒီကတော့တမထပိုင်းကတော့ဘုရားရှိခိုးတယ်ရုပ်ဖတ်တဲ့ဆက်လုတ်တယ်ပဋ္ဌာန်းနေရွတ်တယ်ပြိတ်တွေရွတ်တယ်ဒါလေးတွေကိုကိုရွတ်တဲ့အခြေတန်းကိုမမြင်ရတဲ့လောကသားတွေညီမအမျှပေးတယ်အမျှပေးတော့ညီမရဲ့သွားရတဲ့လမ်းကြောင်းကဘလို့သူတို့ကညီမအယမ်းချစ်လာတယ်ဘာလို့လဲဆိုတော့ဘသူမှလူတွေကအတ္တသမားလေဘုရားကအနတ္တတလုံးနဲ့ဟောပေးမယ်လူသားတွေအတ္တသမားပါကိုကျိုးပဲကိုကြည့်ကြတယ်ညီမကကြတော့ညီမအကျိုးဆိုတာထက်ခါလေကြလို့ရှိရင်ကိုကကြောအယမ်းနှားကြိုက်တယ်အိုဖျားတဲ့တဲ့နေရာတွေဘာတွေသွားလို့ရှိရခြေတော်တွေဆိုပူလုံးလို့ဖနှက်မစည်းရအောင်ကွဲဧည့်သွားတာပဲဟောဒါလည်းဟောငါတသနာပြုတ်နေရပဲလေဟောဒီစိတ်နဲ့ညီမဟိုအများကြီးရှိဆက်ခဲ့ရတယ်ပေါ့နော်အဲ့ဒါကြောင့်ဘယ်လိုပြောမလဲညီမရဲ့ဘာသာရေးခီးလန်းပေါ့အဲ့ဒီတော့ဆက်မလဲညီမကောင်းချင်းတွေနဲ့ပဲအများကြီးတွေးရပါတယ်သူတော်ကောင်းတွေနဲ့တွေးရတယ်ဟောသူတော်ကောင်းတွေရဲ့ဩဝါဒတွေဆရာသမားတွေရဲ့ဩဝါဒနားထောင်ရတယ်အဲ့ဒါတော့ညီမအတွက်အရှုံးတော့မရှိဘူးအဲ့အဲ့လိုမျိုးပဲလူငယ်တွေကလည်းဟိုစိတ်ကစေချင်တယ်ပေါ့နော်ကိုကဟိုဒီဝရက်ကိုဆရာတင်ရင်တော့အပယ်သွားရမယ်လေဖရာသားသမီးကိုဆရာတင်ရင်တော့ကိုကောင်းအနည်းဆုံးကတော့ဟိုဘယ်လိုပြောမလဲအပယ်ပိတ်ဖို့ပဲကျမတို့ကစူးစမ်းရမှာ哦ဒီတိုင်းပဲသွားရမယ်ဆိုတော့အဲ့ဒါလေးတော့ဟိုပြောပြချင်တာပေါ့နော်အဲကိုလည်းတကယ်လုံနေတဲ့အရာဆိုတော့လေဟိုအကောင်းချင်းနဲ့ sharing လုပ်ပေးချင်းဖြစ်ပါတယ်ရှင်ဟုတ်